UMC security team မှာပါဝင်စက္ကန့်နေပါတယ် UMC မြန်မာ ministry မှာအစားအသောက်ချက်ပြုတ်တဲ့နေရာမှာပါဝင်စက္ကန့်နေပါတယ်ဒီမှာဒီအတင်းတော်မှာအကအပြပါဝင်စက္ကန့်နေရာဖြစ်ပါတယ်ဒီတော်မှာ Washington မှာ drama အဖြစ်တော်၎င်း media team မှာလည်းနောက်ကိုရလည်းကျွန်တော် video editing လုပ်ပေးခြင်းတွေကျွန်တော်ပါဝင်စက္ကန့်နေရာဖြစ်ပါတယ်ဒီမှာဒီအတင်းတော်မှာ suit down ministry ကနေတော့ကျွန်တော်ပါဝင်စက္ကန့်နေပါတယ်တနည်းက agency ကဏ္ဍမှာစက္ကန့်နေပါတယ်UMC မြန်မာအတင်းတော်မှာကာလာချိုဘိုကဏ္ဍမှာပါဝင်စက္ကန့်နေပါတယ်ကျွန်တော်ဒီ UMC တင်းတော်ရဲ့စက်ပိုင်းဆိုင်ထိချွတ်ရဲ့ဖွဲ့မှာပါဝင်စက္ကန့်ပါတယ်ကျွန်တော်ကအတင်းတော်မှာဝိနည်းရဆောင်းလေးချင်းနောဘဝချင်းတို့ရဲ့တရားမထုတ်ဘူးရောင်းချရတာမှာပါဝင်စက္ကန့်နေဖြစ်ပါတယ်ကျွန်တော်ဒီ team ကိုရွေးချယ်ခြင်းဒီရဲ့ချက်ကတော့ဖျားသခင်ရဲ့မိတာကိုကျွန်တော်ခံစားရသူပဲလူတွေဒီကိုလာကြတဲ့ညီကောင်တော်တွေအားလုံးလည်းဖျားရဲ့ရွေးထွေးမှုလုံခြုံမှုကိုခံစားစေခြင်းအတွက်ကျွန်တော်ဒီ security team ကိုရွေးချယ်စက္ကန့်နေရခြင်းဖြစ်ပါတယ်ပြပေးရပါမယ်အတူဆရာဘုန်းတော်ထင်ရှားဖို့လူငယ်တွေအတ္တတပြောင်းလဲဖို့လူငယ်တွေကကရတာစိုက်တယ်။ဒါကြောင့်ကျမတို့ကတဲ့အခါမှာလည်းကချင်အပ်ပြီးလူငယ်တွေကတကယ်ပဲယေရှုကိုရတော်ဖို့ယေရှုနဲ့ပါဝင်ရတယ်။ကျွန်တော်ချင်းတို့ဘုကိုချင်းပါအကောင်းဆုံးထောက်ပံ့ပေးပြရတဲ့အတိုင်းချေပေးရအောင်ပဲ။ကျွန်တော်အပြင်မှာတည်လို့မရတဲ့အရာတွေအများကြီးတည်လို့မရခဲ့ပါနဲ့။ကျမတို့ကတော့ဆက်ကချင်းအဖြစ်ဝိနည်းရေးရအနေနဲ့ခြေလာပြီးကျမတို့လူမှုပေါင်းစပ်ဆိုင်ရေးမှာကျမတို့အများကြီးပြင်ပေးပါမယ်။လူတွေညားစွာဝိနည်းရမှာအကြီးရွားတဲ့ခါမှာတတပြောင်းလဲသွားကြတဲ့ခါမှာကျမတို့ကလည်းအရင်ကဝန်တာပါတယ်အကြောင်းကိုဒီကဏ္ဍကိုလေ့ကျင့်ပြီးစက္ကန့်နဲ့ကြည့်ပါမယ်ကျွန်တော်တို့ရဲ့အသိနောက်ဝလာကြတော့အသိတို့တင်တာများနဲ့ညီကမောင်နှမအားလုံးကိုခိတ်တော်ရဲ့မေတ္တာကိုလူလူစားခံစားရရှိဖို့ရန်အတွက်ပါဝင်ဆက်ကရခြင်းဖြစ်ပါတယ်ဒီကဏ္ဍမှာပါဝင်ရခြင်းကတော့လူတွေပြန်မျက်မှောက်တော်တွေကိုလာတဲ့အခါမှာအစဉ်ပြေချုံးမှုစွာရလာနိုင်မှုဖြစ်ပါတယ်လူမှုဆက်ဆံရေးအခြေဒီဆက်ကြည့်အပိုင်းနေမှာပါကျမအနေနဲ့အများကြီးသိယူမိပါတယ်အတင်းတော်လာကြတဲ့သူတွေတကယ်ပဲဝိညာဉ်ကိုအပြည့်ဝတယ်လို့ခန္ဓာကိုယ်အတွက်ကိုအပြည့်ဝပြီးတော့လမ်းဆန်းတော်နေရတဲ့ခါမှာသူပဲဝန်တာကြည့်နေပါတယ်ဖျားနိုင်ငံတော်အတွက်ပါဝင်ဆက်ကပ်ခွင့်ရလို့လည်းရဲဖို့ဝန်တာမိပါတယ်ကျမဒီဆုတောင်းမင်းစီမှာပါဝင်ဆက်ကပ်ရခြင်းအကြောင်းကတော့ကျမဆုတောင်းခြင်းကိုမြင့်တက်လို့ဖြစ်ပါတယ်ဆုတောင်းခြင်းအပြင်အတိုင်းနိုင်ငံတွေအတင်းတော်တွေလူမျိုးတွေတင်မှာဘုရားခင်ရဲ့အလိုတော်နဲ့မိုးထားမှုတွေပြောင်းလဲမှုတွေဖြစ်ပေါ်လာကျွန်တော်ဝန်စီတင်မှာပါဝင်ဆက်ကပ်ခြင်းရပြီးကျွန်တော်ကိုယ်တိုင်ဖျားနဲ့ရှင်ကြီးကိုမကဝင်နဲ့လူတွေများစွာကိုလည်းဖျားနဲ့တွေ့ဖို့အတုံးတော်ပြင်ရပါတယ်